ဒီနေ့ review တက်ကို calendar ကြ Huawei Nova Y61 ပေါ့နော်ဘယ်လိုပြောမလဲကျွန်တော်တို့က specification ကိုတေချာကြည့်မယ်ဆိုရင်ဈေးတန်းရ Samsung Galaxy A04 ထက်တောင်မှရွေးတင်တဲ့ဖုန်းကင်မရာရ battery ရပေါ့ anyway ပါကျွန်တော်တို့က review လုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီဖုန်းရဲ့အားတကြတိပါမယ်ပြီးတော့တိုးတက်ဖို့လိုအပ်နေတဲ့အချက်ကလေးလည်းပါလာမယ်ပေါ့နော်ဆိုတော့အဆုံးကြည့်မယ်လို့ထင်ပါတယ်အားရဆုံးကတခြားနိုင်ငံတော်တော်များကို RAM 4GB ပေးမယ်လို့ကိုရီစီမှာ RAM 6GB နဲ့ဝင်လာတာဆိုတော့ RAM 4GB ပါလာတဲ့ဖုန်းတွေထက်ကိုဒီဥဒီ performance မှာပိုပြီးတော့မြန်တယ်ဆိုတာကိုတွေ့ရလိမ့်မယ်ကြည့်တဲ့သူတွေလည်းကိုယ်ကိုယ်ပြားမြင်သွားအောင်လို့ကျွန်တော်တို့အခု real time 4G နဲ့ 6G testing လေးထည့်ပေးထားတယ်ပေါ့နော်တော်တော်ကြီးကိုအားရဖို့ကောင်းတယ်နောက်အားရတဲ့အချက်က battery တခြားအချိန်တွေဆိုရင်တော့ကျွန်တော်တို့ကသတိထားပြီးချိန်မှာထားပြလိမ့်မယ်ဒါပေမဲ့လက်ရှိအခြေအနေကမိတဲ့ခန္ဓာပြည့်နေရပါတော့เนาะဆိုတော့ဒီဖုန်းသုံးရတယ်နှစ်ရက်လောက်အားသွင်းစရာမလိုတာတော့မိုက်တယ်အာ 22.5W ကလည်းတော်တော်ကြီးကိုအားသွင်းမြန်တယ်တကယ်လို့ကိုက power user ပေါ့เนาะဒီဖုန်းမရှိဘဲနဲ့မနေနိုင်တဲ့သူမျိုးဆိုရင်တော့တစ်ရက်လောက်တော့ခံလိမ့်မယ်ပုံမှန်ကျွန်တော်ဆုံးနေကြ Mobile Legend ဒီ Free Fire Arcade Game တွေလာတော့ဒီကောင်းရဲ့ battery ကမှုမှာမဟုတ်ဘူး video ကြည့်အများကြီးပို့ပြီးတော့ခံတယ်ကျွန်တော်တို့ဒီ movie တစ်ခုတည်းကိုသူ့မှာသုံးမိတဲ့ပမာဏ 10% အများဆုံးပဲ 720ပီကြောင့်လည်းပို့ပြီးတော့ battery စားတက်တာလည်းပါတယ်တန်းနေဒီပီထက်စားရင်ဒီကောင်ကနှစ်ဆမီးပါကိုတက်တာလားပန်နယ်ပိုင်းအရောင်မစိုးဘူးလို့ခံစားရတယ်ဆိုရင်တော့ကျွန်တော်တို့ကဒီထက်ဈေးများတဲ့ဖုန်းတစ်လုံးပဲပတ်စံထက်ဆိုင်ပြီးတော့ဝယ်လိုက်တင်တယ်ပေါ့နော်ဒီဈေးတန်းမှာကဒီလောက်လောက်ပန်နယ် quality ကတော့ပုံမှန်ပဲ brightness အနေနဲ့ကတော့ဒီထက်နည်းနည်းလေးပို့ပြီးတော့လင်းရအဆင်ပြေမယ်နေရာအောက်မှာတုံးလို့ပို့ပြီးတော့ကောင်းတာပေါ့media streaming အတွက်သူ့ speaker ကစိုးစိုးပဲ inline list နည်းနည်းအတွက်ကိုလုံလောက်တဲ့ပမာဏပေါ့နော်အရင်ကြီး quality ကောင်းတဲ့ထဲလည်းမပါသလိုစိုးတယ်ဆိုတဲ့ထဲလည်းပါမနေဘူးကင်မရာမန်ကတော့ကျော်ရီဒီ acceleration portrait mode မှာမပြတ်တာကိုနည်းနည်းလေးစိတ်ထဲတော့ထင်လိမ့်မယ်ဒါပေမဲ့ကျွန်တော်တို့တခြားပြန်စဉ်းစားကြည့်မယ်ဆိုရင်တော့ဒီ quality ကဒီဈေးတန်းကဖုန်းတွေအကုန်လုံးတူတူဆိုတဲ့ပုံစံသွားတာပေါ့နော်အားမနာနိုင်ပြောရမယ်ဆိုရင်တော့ A04 လို့သူ့ထက်ဈေးများတဲ့ဖုန်းတော့သူ့လောက် portrait မကောင်း normal mode မှာရိုက်မယ်ဆိုရင်ကျော်ရူက AI ကိုကစားပြီးရိုက်ရင်ပို့ပြီးတော့အဆင်ပြေမယ်ဒီခါကြီးကျရင် AI ပါလိုက်တဲ့အတွက်ကြောင့်မလို့ပူပြီးတော့လှပါသလိုဒီခါကြီးကျရင်ကျွန်တော်တို့ပိတ်ရတဲ့တကပူပြီးတော့ realistic ဆန်လိမ့်မယ်50 megapixel ကတော့အခုပါလာတဲ့ lens 3 lens လုံးမှာဒီဒီအများဆုံးနဲ့အားအရာဆုံးပေါ့နော်ကျွန်တော်ညဘက်ကျပုံးနေပါရိုက်မယ်ဆိုရင်တော့ normal mode ထက်ကိုလူပဲရိုက်ရိုက်အောက်တော်ကြိုက်တဲ့ဟာပဲရိုက်ရိုက်ကျွန်တော်တို့ကသူ့ရဲ့ super night mode လေးတုံးတာပူပြီးတော့အဆင်ပြေမယ်ပူလင်းပြီးတော့အပြင်မှာမြင်ရတဲ့ထက်ကိုပူပြီးတော့မိုက်တယ်ပေါ့နော်ဆိုတော့ပုံးနေချက်လောက်ကြည့်ကြတာပေါ့ဆိုရင်ကျွန်တော်တို့နေတိုင်းသုံးဖြစ်နေတဲ့ app တော်တော်များများဒီ app gallery ထဲမှာတစ်ခါတည်းရှိရေပေါ့နော်ဥပမာကျွန်တော်တို့ရုပ်ရှင်ကြည့်မယ်ဆိုရင် Netflix တို့တခြားတော့မဆိုရင် Spotify မဟုတ်စားစာမှားမယ်ဆိုရင်ဒီ Foodpanda ဘာညာအကုန်လုံးသူ့ရဲ့တီးတဲ့ကဘာလေးမှာရှိနေမှာပေါ့နော်ပြီးတော့ဒီမှာအားသာချက်တစ်ခုက this item isn't available in your country ဆိုရင်မရှိတော့ဘူး compatible ဖြစ်တဲ့ website ကနေပြီးတော့တစ်ခါတည်း app လေးချပေးမှာပေါ့နော်ဆိုတချိန်မှာသူရဲ့ဒီ Pedal Search နဲ့ဒီ App Gallery နှစ်ခုပေါင်းပြီးတော့အများကြီးကျန်းလာဖို့ပဲရှိတော့တယ်ပြီးတော့ Pedal Search မှာပါတဲ့ Identifier Google Lens နဲ့တောင်မှသွားပြီးတော့ဆင်သေးရဲ့ကျတို့အရာပွဲတူတစ်ခုခုကိုထောက်လိုက်ပြီးဆိုတော့အက်ကောင်နဲ့ဆိုင်ရတဲ့အကုန်လုံးကျလာမှာအဲ့လိုမိုက်တယ် Gaming ဆိုရင်ကျတို့ဒီမှာ Runner က Mobile Legend ရှိမယ် Free Fire ရှိမယ်တိုးတနာရဲ့ setting ကိုတော့အနေထုံးထားပြီးတော့ Run ရမှာပေါ့နော်စောနေလေဒီကောင် Overheat မဖြစ်တာတော့သဘောကျတယ်ဒီဇိုင်းကတော့ကျွန်တော်တို့ first generation မှာတည်းကပြောပြတာဖြစ်တဲ့အတွက်ကြောင့်မလို့ဘာမှအရင်ကြီးပြောစရာတော့မလိုတော့ဘူးပေါ့နော်သူဒီ color လေးရယ်ပေးထားတဲ့အရာရယ်ပြီးတော့ကျွန်တော်တို့တေချာကြည့်မှမြင်ရမယ့်ငွေမုံလေးတွေလားဆိုတော့အဲ့လိုအမုံမုံလေးတွေကလည်းတော်တော်ကြီးကိုဒီစီမှာသဘောကျဖို့ကောင်းတယ်ဆိုတော့ဘာပြောကျွန်တော်တို့အတွက်ကိုတုံးသိဝင်ချင်မှာတကယ်ကို performance နဲ့ပတ်သက်ပြီးတော့စိတ်ချရတဲ့ဖုန်းတစ်လုံးထွက်လာပြီးတော့ပြောလို့ရတယ်ပေါ့နော်ဆိုတော့ Huawei Nova Y61ဘယ်လိုမှမြင်လဲအောက်ကကွန်မန့်လေးမှာမန့်ခဲ့ပါလို့ပြောနေတယ်ပဲကျွန်တော်ကဂျွန်ဖြစ်ပါတယ်အားလုံး host ပါ